ဒီဇင်ဘာပထမအပတ်ကတကြက်သားငွေကျပ်73သိန်းဝန်းကျင်နဲ့ရောင်းဝယ်လုပ်ခဲ့တဲ့ပြည်တွင်းရွှေဈေးဟာအခုအခါဈေးနှုန်းငယ်ပြန်လည်မြင့်တက်လာပြီးငွေကျပ်73သိန်း 25,000 နဲ့ရောင်းဝယ်ပြုလုပ်နေတယ်လို့ရန်ကုန်ရွှေဈေးကွက်ကနေသိရပါဗျ။အခောက်ရွှေဈေးဟာနိုဝင်ဘာနောက်ဆုံးပတ်မှာတကြက်သားငွေကျပ်73သိန်းအောက်အထိဈေးကျခဲ့တာပါ။အဲဒီနောက်ဈေးဆက်လက်ကျဆင်းခဲ့ပြီးနိုဝင်ဘာ30ရက်မှာငွေကျပ်12သိန်း 85,000 ဝန်းကျင်အထိဈေးကျဆင်းခဲ့ပါဗျ။ဒါပေမဲ့ဒီဇင်ဘာလဆန်းပိုင်းမှာတော့ငွေကျပ်73သိန်းအထက်ဈေးပြန်မြင့်တက်လာခဲ့ပါတယ်။အဲဒီနောက်ဇက်တိုက်ဈေးပြန်မြင့်တက်လာပြီးလက်ရှိမှာငွေကျပ်73သိန်း 25,000 နဲ့73သိန်း 23,000 ကျားအယောင်းဝယ်ဖြစ်နေရလို့သိရပါတယ်။ပြည်တွင်းဝယ်လိုအားကြောင့်ဈေးမြင့်တက်တာမဟုတ်ဘဲကမ္ဘာရွှေဈေးမြင့်တက်လာမှုကြောင့်ပြည်တွင်းရွှေဈေးပါလိုက်ပါဈေးမြင့်တက်လာတာဖြစ်တယ်လို့ရွှေလုပ်ငန်းရှင်တွေထံကသိရပါတယ်။ကမ္ဘာရွှေဈေးမှာနိုဝင်ဘာလကုန်ပိုင်းကတောင်စအမေရိကန်ဒေါ်လာ1800နဲ့1810အထိဈေးဇက်တိုက်ကျဆင်းခဲ့ပြီးတဲ့နောက်ဒေဇမာလာဆန်းပိုင်းကစာပြီးဈေးပြန်လည်မြင့်တက်လာပါတယ်။ဒေဇမာဒုတိယပတ်မှာတောင်စအမေရိကန်ဒေါ်လာ1840နဲ့1850ဝန်းကျင်ရှိခဲ့ရာကနေလက်ရှိမှာ1880ဝန်းကျင်အထိမြင့်တက်လာပါတယ်။